အထက်မြင့်အစားအုပ်ဆောက်လုပ်ခွင့်တာဝန်ယူလက်မှတ်ရေးထိုးထားတဲ့အင်ဂျင်နီယာတွေကြီးကြပ်မှုလျော့နေတဲ့အတွက်တိုင်ကြားခံရရရှိနေတယ်လို့မြန်မာနိုင်ငံအင်ဂျင်နီယာအသင်းချုပ်ကတင်သိရပါတယ်။စာကြည့်ပေးပို့ထားပါတယ်ရှင်။အထက်မြင့်အစားအုပ်တွေဆောက်လုပ်တဲ့နေရာမှာလေးတပ်အမြင့်ကနေစပြီးအေးပေါ်လေကားတွေထည့်သွင်းရပြီးတော့ဆောက်လုပ်ရတဲ့အထက်မြင့်လိုက်ဒီဇိုင်းတွေကိုဆောက်လုပ်ရေးအင်ဂျင်နီယာတွေရဲ့လက်မှတ်ရေးထိုးထောက်ခံမှုတွေနဲ့ခွင့်ပြုပေးနေတာဖြစ်ပါတယ်။အဲ့ဒီအစားအုပ်တွေကိုတာဝန်ယူလက်မှတ်ရေးထိုးထားတဲ့အင်ဂျင်နီယာတွေကအစားအုပ်တစ်ခုလုံးအတွက်တာဝန်ရှိပေမဲ့စစ်စစ်မှုညွန်နေတဲ့အတွက်တိုင်ကြားခံရတာတွေရှိနေတယ်လို့မြန်မာနိုင်ငံအင်ဂျင်နီယာအသင်းချုပ်ကသိရပါတယ်။ရေးကြည့်တာကစီဗေသာကတတ်မှတ်ထားတဲ့အတိုင်းမလုပ်ရင်ကောင်စီကိုစီဗေသာတိုင်တာပဲ။ကောင်စီကိုစီဗေသာတိုင်အဲ့ဒီလူတွေကိုကျွန်တော်တို့ကစစ်စစ်ပြီးအရေးယူနေရတယ်။အရေးယူမှုအပိုင်းကတော့တတိပေးတာရှိတယ်။အနေဆုံးတတိပေးတယ်။ပြီးလို့ရှိရင်ဒုတိယကတော့6လပိတ်တာရှိတယ်။တနှစ်ပိတ်တာရှိတယ်။တိတ်ဆိုးလို့ရှိရင်တော့သူ့ရဲ့ license မှာရုပ်တင်တာ။လက်ရှိမှာအဲ့လိုတိုင်ကြားခံရတဲ့ engineer ပေါင်း40ခန်းလောက်ရှိနေပြီ။တိုင်ကြားခံရသူတွေကိုမြန်မာနိုင်ငံ engineer အသင်းချုပ်မြန်မာနိုင်ငံ engineer ကောင်စီတို့ကပထမအဆင့်သတိပေးတာ၊ဒုတိယအဆင့် engineer license ကိုလှလိုက်ပေးသိမ်းတာ၊အပြီးပေးသိမ်းတာတွေကိုဆောင်ရွက်နေပါတယ်။တိုင်ကြားထားတဲ့ဟာစီပေါင်းခုန39ခုရှိတယ်ပေါ့။အဲ့39ခုကိုကျွန်တော်တို့ကပြီးတော့စုစမ်းစစ်ဆေးပြီးတော့လုပ်ရရှိပါတယ်။ထက်မြင့်အစာအုပ်တွေဆောက်လို့ရမှာအေးပေါ်လေကားကအလွန်ပဲအေးပါပြီ။စီပင်ကအရင်အစာအုပ်တွေကိုတော့အထက်လေးတက်ရှိရင်တန်လေကားတွေကိုအသုံးပြုခွင့်ပေးခဲ့ပေမဲ့လက်ရှိမှာတော့ကွန်ကရစ်လေကားသာထည့်သွင်းရမယ်လို့သတ်မှတ်ထားပါတယ်။ဒါပေမဲ့လက်ရှိမှာခွင့်ပြုဒီဇိုင်းနဲ့ဆောက်လုပ်မှုပုံစံလွဲမှားမှုတွေရှိနေတယ်လို့သိရပါတယ်။ကျွန်မအစားကြည့်ပါ။